မင်္ဂလာပါခင်ဗျာဂျေဒီစီယမင်းနေပါကျွန်တော်တို့အခုဒီမှာ transfer လုပ်တဲ့ method တွေရေးပြီးသားကြီးပါရေးပြီးသားပြီဆိုပေမဲ့ဒါမားနေနိုင်သေးတယ်ကျွန်တော်တို့ test စမ်းကြည့်ကြရအောင်ပေါ့နော်အဲ test လုပ်ကြည့်ကြရအောင်ဆိုဒီ test ထဲမှာကျွန်တော် test case ရေးပြင်ပြဟိုကျွန်တော်တို့ yoyo class တစ်ခုကိုကျွန်တော်ရေးသွားလို့ရပါတယ် control n ဆိုပြီးရောပါနော်ဟို package ကိုကျွန်တော်ယူလိုက်ရအောင် com JDC test ဆိုပြီးကျွန်တော်သွားလိုက်အောင်ရတယ်ကျွန်တော်ဒီမှာ yoyo class ရေးသွားလို့ရတယ်ပေါ့နော် class ဆိုပြီးရောမှာ transfer TINSFER transfer test ဆိုပြီးကျွန်တော်ယူလိုက်transfer test ဆိုပြီးကျွန်တော်ယူလိုက်ရောနော်ဒီထဲမှာကျွန်တော်တို့က void ဆိုပြီးရောမှာ test ဆိုပြီးကျွန်တော်ယူလိုက်ပါကြိုက်တယ်မဲ့ယူလို့ရပါတယ်ဟိုပြေးပြီးတော့မှာဒီသူ့မှာ invitation နဲ့ကျွန်တော် test class ဆိုလို့ရှိရင် test ဆိုပြီးမဲ့ယူလိုက်ကျွန်တော်ဒီမှာ method တစ်ခုပဲကျွန်တော်ယူပါအောင်နော်ရေးမှဆိုတော့ okay ကျွန်တော် java ဆိုပြီးတော့မှာ reset ကျွန်တော်ယူတော့ reset ယူတယ်ကျွန်တော်တို့ဒီစောင့်ကျင်တဲ့ object မျိုးညာမျိုးညာကျွန်တော်တို့ကဒီမှာအရင်ဆုံးဒီ test မစခင်မှာကျွန်တော်တို့ဟိုကျွန်တော်တို့ဒီ test လုပ်မယ့် object ရှိတာပေါ့နော်transfer service ကိုကျွန်တော် test လုပ်ချင်တာ SCRBIC service ဒီ transfer service တစ်ခုကိုကျွန်တော်တို့က watch init ပေါ့နော်ဟိုဒီကောင်က before each ပေါ့နော် before each ဆိုပြီးကျွန်တော်ကယူထားလိုက်တော့ service ကိုကျွန်တော် object အရင်စောက်ခဲ့အောင် transfer service အဲ့ဒီ service ကို test လုပ်မှာပေါ့နော်ဆိုတော့ကျွန်တော်ဒီမှာ var reset ကိုကျွန်တော်ယူလိုက်တယ်ဒါ service ကိုသုံးပြီးတော့မှာကျွန်တော် transfer လုပ်ခိုင်းမှာ from ကျွန်တော် account 1ကနေပြီးတော့မှာ account 2ကိုကျွန်တော်တို့ကဘယ်လောက်လဲဆိုတော့ဝင်9000ပဲ9000ပဲဒါကျွန်တော်မှန်တဲ့ပုံစံကျွန်တော်ရေးကြည့်ရောနော်ဟိုမှန်တယ်ဆိုရင်ဒါကျွန်တော်တို့ဒီ ASSERTION as assertion ဆိုတော့ assertion ဆိုကျွန်တော်ယူမှာပေါ့ဟို static import သုံးသွားလိုက်အောင်ကွာ assertion အောက်ကအကုန်လုံးကျွန်တော် static import နဲ့ထည့်လိုက်အောင်အဲ့တော့ဒီမှာ assertion ဆိုရှုပ်ပါတယ်ပေါ့နော် ASSERT assert not now နားမဟုတ်ရအောင် assert ကနားမဟုတ်ရအောင်ကျွန်တော်ဒီမှာစစ်မယ်ဆိုလို့ရှိရင်ဒီ ss assert equal ပေါ့နော်ကျွန်တော် expect ဆိုတာ from ဆိုဘာနဲ့တူရမလဲဆိုတော့ reset ရဲ့ကျွန်တော်ဒါက from ဆိုဘာလို့ဖြစ်မလဲဆိုတော့ကျွန်တော်ဒီမှာ database ကိုထည့်ခဲ့တာကဒီ database ရဲ့နာမည်ဖြစ်ရမှာပေါ့နော်ကျွန်တော်အောင်ဖြစ်ရမှာအောင်ကြီးကယူရဲအရာဖြစ်ရမယ်ပေါ့အောင်ဖြစ်ရမယ်ပြီးတော့မှကျွန်တော်ဒီမှာ asset equal ကိုကျွန်တော်ဆက်သွားပါပေါ့နော်တောက်လျှောက်ဆက်ရပါပေါ့ကျွန်တော်ဒါဆက်မယ်ပေါ့နော်ဒီမှာနောက်တစ်ယောက်ကဘယ်လိုလဲဆိုတော့2ကကြတော့2ရဲ့တန်ဖိုးကဘယ်လောက်ဖြစ်ရမလဲဆိုတော့ theta ဖြစ်ရမယ်ကျွန်တော်အရင်ထည့်ထားခဲ့တဲ့တန်ဖိုးကြီးရှိတယ်ပေါ့နော်အဲ့တန်ဖိုးဖြစ်ရမယ်ဆိုတော့ကျွန်တော်ဆက်မယ် theta ဖြစ်ရမယ်ဒါပါလဲဆိုတော့2 and now ပြီးတော့မှဒီ amount ဆိုဘယ်လောက်ဖြစ်ရမလဲဆိုတော့ဒါ amount ဆိုကျွန်တော်9000ဖြစ်ရမယ်9000ဖြစ်ရမယ်ကျွန်တော်ထည့်လိုက်တဲ့ data ကိုတော့ဝင်ရမယ် amount ဆို get ရဲ့ amount ဆိုဘယ်ဖြစ်ရမလဲဆိုတော့ amount ဆိုဘယ်ဖြစ်ရမလဲပြီးတော့မှဒီအားပါတယ်ဆိုလို့ရှိရင်ဒါဟိုဒီမှာကျွန်တော်တို့မှတ်သားလို့ရအောင်လဲဆိုတော့သူ့မှာကျွန်တော်တို့ data ပါလို့ကျွန်တော်လဲဆိုတော့2သိန်းဖြစ်မှာနော်2သိန်း2သိန်းကပါလဲဆိုတော့ from မဟုတ်ဘူးသူကကျွန်တော်reset ချေရနေပြီးတော့မှ check out from amount ဖြစ်ရမှာနောက်ဒါလည်း2သိန်းပဲဖြစ်ရမှာဗျာဒါ2 amount လည်း2သိန်းပဲဖြစ်ရမှာตัวทีด็อกเจมาရှိတာကကျွန်တော်ရဲ့ရေးထားတဲ့ပုံစံရဆိုရင်ဒါဘာလို့ဆိုမလုတ်ခင်ကတန်ဖိုးဖြစ်တော့ to amount မလုတ်ခင်ကတန်ဖိုးကျွန်တော်သွားပြီးတော့မှဟိုသိန်းထားဖြစ်တယ်ဒီပုံစံတိုင်းဖြစ်ရမယ်ဆိုကျွန်တော် test case ရေးရတယ်နော် run ကြည့်လိုက်အောင်ဗျာ run ကြည့်လိုက်အောင် unit test ဒီမှာ error
columns are from mountain နှစ်ခုဖြစ်နေတယ်ဒါကျွန်တော် sql မှားတာပါဗျာဘယ်နဲ့မှမှားတာလဲပေါ့နော်အဲကျွန်တော် create transfer log ဒီထဲမှာကျွန်တော်မှားတာ execute update ဒီမှာဗျာကျွန်တော် copy ကူးလာမှားသွားတယ် to amount to amount to amount ဖြစ်ရမှာပေါ့နော်အဲဒါဆိုကျွန်တော်တို့အခုဒီမှာ error တက်သွားတယ်ဒီ result ကိုလုပ်တဲ့ချိန်မှာ error တက်သွားတာပေါ့နော်ကျွန်တော်ပြရတဲ့နမူနာတော့မဟုတ်သေးဘူးကြာ error တက်သွားတယ်ဒါထားပါတော့ဒီမှာကျွန်တော်ကြည့်အောင် select star from acc or unt account ဆိုတက်ကြည့်မစမ်းဒီတာဝင်ကုန်ရော log တဲ့မှာကျွန်တော်ကြည့်မယ်ဆို select star from the transfer log ဆိုတက်ကြည့်မစမ်း transfer log ဒီမှာ data မရှိဘူးမရှိပြန်ကျွန်တော်တို့ data ကြီးပြောင်းကုန်ဒီပြဿနာ data ကပါလေဆိုကျွန်တော် database ဆိုဖြစ်နေဖြစ်တာရှိရဲ့ error ပဲဒီ SQL တွေအားလုံးမပြီးသေးခင်မှာဒီ error တက်သွားတယ် error တက်သွားတဲ့ခါမှာဆိုလို့ရှိရင်ဒါဘာဖြစ်လဲဆိုကျွန်တော်တမင်တကာလောက်တာတော့မဟုတ်ပါဘူးကျွန်တော်ဒီပထမတစ်ခေါက်တော့မှန်အောင်လုပ်ပြပြီးတော့နောက်မှ error လုပ်ပြမယ်လို့စဉ်းစားဒါပေမဲ့ဘာဖြစ်လဲဆိုဒီလိုပြဿနာမျိုးတက်သွားတယ်တက်သွားတယ်ဆိုတော့ဒါကအဆင်မပြေဘူးပေါ့နော်အဆင်မပြေဘူးဖြစ်နေတော့ error တက်သွားတာပေါ့နော်အဲ့ဒါကြောင့်အခါမှာဒါ data database ဆိုရှေ့မှာလုပ်ထားခဲ့တဲ့အရာတွေကသွားပြီးတော့မှ log မရှိပြန်နဲ့ပတ်စံကြီးပြောင်းသွားတယ်ဟုတ်ဆိုတော့ဒါကမဖြစ်တဲ့ပုံစံဖြစ်တယ်မှန်အောင်လည်းပြန်ပြင်လိုက်အောင်နော်ပြင်လိုက်ပြီဆိုတော့ဒါကျွန်တော်တို့ဒီ something data ကိုလည်းပြန်ပြင်ဖို့လိုတယ်ဗျာပြန်ပြင်ဖို့လိုတယ်ဆိုတော့ဒါဒီမှာ exit ဆိုပြီးလုပ်လိုက်အောင် exit ဆိုတကယ်တော့ test case နဲ့ကျွန်တော်ခုဒီဒီတစ်ခေါက်ရေးတာအဆင်မပြေပါဘူးမပြေဘူးဆိုတော့ဘာကြောင့်လဲဆိုတော့ test case နဲ့ဒါမကောင်းတော့မကောင်းဘူးဘာလို့လဲဆိုတော့နောက်တစ်ခေါက် try run လုပ်မြအောင်နောက်တစ်ခါ run လို့ရအောင်ဆို data တွေကို initialize လုပ်ဖို့လိုတာပေါ့နော် initialize လုပ်ဖို့လိုတယ်အဲ့ဒါကိုကျွန်တော်မလုပ်ထားဘူးပေါ့နော်အဲဆိုတော့အဲ့ဒါကိုရေးလိုက်အောင်ဗျကျွန်တော်အချိန်ချင်းဒီကောင်းကြီး low level ကြီးကိုတော်တော်လုပ်နေတာမကောင်းပါဘူးပေါ့နော်အဲဆိုတော့ကျွန်တော်ဒီမှာအဲ့ဒါပါကျွန်တော်ရေးလိုက်မြေနေပေါင်းမြေတစ်ခေါက် test ကို check run လိုက်အောင် transfer test ကို check run လိုက်မှန်သွားအောင်ရင်းလုပ်ပြီးမှအဲ့ဒါကိုကျွန်တော်ပြင်အောင်နော်ဟုတ်ခုလေရချင်းဒီမှာနားဖြစ်နေတော့ဒါကျွန်တော်ရေးတာမှားတာပေါ့နော်ရေးတာမှားတာဆိုတော့ဟိုဒီ error ကဘာဖြစ်လို့ဖြစ်ကြလဲရောကျွန်တော်ဝင်ကြည့်မယ်ပေါ့နော် select star from transfer logs ဒီမှာဆိုရင် transfer log ဝင်သွားပြီပေါ့နော် select star from account ရောလေဒီတော့ရော့သွားတယ်ဒီဒီ operation စင်မှန်တယ်ဟုတ်ကျွန်တော်ရေးထားတဲ့ဒီ SQL ကမှားခဲ့တာဖြစ်ဘယ်တက်ကမှားခဲ့ transfer service စင်မှာဒီ test case စင်မှာကျွန်တော် transfer test ကိုလုပ်တဲ့ချိန်မှာဟိုမှားနေကြည့်ကျွန်တော်လည်းနည်းနည်းတော့နေတယ်ဗောနော်မှားသွားတာပါလေဆိုတော့ assertion error not နားနေရမှာနားဖြစ်နေတယ် assert not နားဆိုရင်မှာ service transfers ဒီ method မှာကျွန်တော်ကဒီ transfer ကိုကျွန်တော် get transfer log ကိုကျွန်တော် return ပြန်နေပေါ့ပြန်တဲ့အချိန်မှာဒါဆိုရင်တော့ဘာဖြစ်မလဲဆိုတော့ transfer log က return ပြန်ရမှာပေါ့ return ပြန်မှာမပြန်နိုင်တာကဘာကြောင့်လဲဆိုတော့ဒီမှာ one နဲ့သွားရှာရပေါ့နော်ဘာလို့ဆိုဒီမှာမတွေ့လို့ပဲဖြစ်နိုင်ရည်ကိုကျွန်တော်ရင်စင်းလာမှာပေါ့နော်အခုဒီ error ပြန်တာက reset set ထဲမှာ execute ကရောရ reset set ပြန်မှာ reset set ကို return ပြန် rs next ဆိုတွေ့လို့ရှင်ဒါဒီထဲမှာဒီ object တစ်ခုရှာပြီးသွားတယ်ဆိုတော့သူဒီကောင်ကကျွန်တော်မသိဘူးပေါ့နော်ဟိုမသိဘူးဆိုဒီ execute update လုပ်လိုက်တဲ့ rs get info ခေါ်တယ်ပေါ့နော် rs get info သူဒီမှာဒီ generate လုပ်လိုက်တဲ့ key ကိုဖြစ်နိုင်ရည်ရှိတာကဒီမှာ return ပြန်လိုက်တဲ့ insert လုပ်ပြီးပြန်တဲ့ဟာက primary key ကမမှန်လို့ဖြစ်နိုင်တာပါလို့ဆိုတော့ reset set ကိုသွားရှာတာမတွေ့လို့ဒါသူ့ရဲ့ဖြစ်ရနားဖြစ်သွားတာပေါ့ရေးတဲ့ code ကြည့်မယ်ဆိုလည်းအတူတူပဲဆိုတော့ကျွန်တော်ဒါ debug ပြန်လုပ်ကြည့်ရအောင်ဗျာ debug ပြန်လုပ်ကြည့်ရအောင် debug မလုပ်ခင်ဒီမှာကျွန်တော်တို့ဒီမှာ debug မလုပ်ခင်ပေါ့နော်ဒ
ကျပတ်မလို့ခင်ကျွန်တော်ဒီမှာ test case မှာကျွန်တော်အဲ့ဒါကိုရေးလိုက်မယ်ဗျာဒါကျပတ်မလို့ခင်ဟုတ်လား test ကိုတစ်ခါလောက်တိုင်းအခုဒါဘာပဲပြဿနာလဲဆိုတော့ data ပြောင်းပြောင်းသွားတာပေါ့တစ်ခါ run နိုင်နောက်တစ်ခါထပ် run ရင်အဲ့ဒီ data တွေဒီ test ကမမှန်တော့ဘူးဒါ test အနေနဲ့အဆင်ပြေသလားဆိုတော့အဆင်မပြေဘူးပေါ့နော်အဆင်မပြေဘူးဒီ before each time မှာကျွန်တော်တို့ကအဲ service ကို object ဆောက်တာနဲ့အတူတူကျွန်တော်တို့နောက်ထပ်လုပ်ဆရာရှိလုပ်ဆရာလေးတွေရှိသေးတယ်ဗျာအဲအဲ့တော့ကျွန်တော်တို့ဒီမှာ table ကို truncate လုပ်မယ် table တွေကိုကျွန်တော်တို့ insert လုပ်တဲ့ statement တွေကျွန်တော်တို့ဒီမှာ run ခိုင်းတယ် run ခိုင်းမယ်ဆိုတော့ကျွန်တော်ဒီမှာ try with resources ကျွန်တော်တို့ယူလိုက်အောင်အဲ test case ကိုကျွန်တော်ပြင်တာဟုတ်လား a print set trace ဆိုကျွန်တော်ယူလိုက် print set trace ဆိုလိုက် try နဲ့မှာကျွန်တော်တို့ဘာယူမလဲဆိုတော့ var connection ယူရဲဟုတ်လား connection ကအဲ connection manager တွေကနေပြီးတော့မှ connection manager တွေပြီးတော့မှာကျွန်တော်တို့get connection ဆိုယူလိုက်တော့ယူလိုက်ရပါတော့အဲ connection ကိုယူပြီးတော့မှဒီချက်မှာကျွန်တော်တို့ကအရင်မလုပ်မယ်ဆိုတော့အဲ connection create statement ဆောက်မယ်ပေါ့နော်အဲဒီကို prepare statement ဆက်ကောင်းပါတယ် prepare statement ဆို statement object ကိုကျွန်တော်ဆောက်တယ် prepare statement ဆောက်ပြီးတော့မှဒီကိုကျွန်တော် execute လုပ်ပါမယ်။အဒီမှာပါလို့တာလေဆိုတော့ဟိုကျွန်တော် table ကို truncate လုပ်ချင်တာပေါ့နော်။ truncate လုပ်ချင် truncate မလုပ်ခင်ကျွန်တော်တို့ set foreing and foreign key checks checks ဆိုတော့ကျွန်တော်တို့က0လို့ပေးလိုက်မယ်။အ set foreign key check က underscore နဲ့တူတယ်ဗျာ။ကျွန်တော်ကအမြဲအမှတ်မိဘူးဗျာ။ဟိုဒါလို့ရမယ်ဆိုတော့သိရပါဦး။မော်တေဘယ်ကိုကျွန်တော် truncate လုပ်တဲ့ခါမှာဒီ transfer log table မှာ account table ကိုနှမ်းပြီးတော့မှ reference လုပ်နေတဲ့ foreign key ရှိတဲ့အတွက်ဒီ account table ကိုကျွန်တော် truncate လုပ်လို့ရှင်ဒါ foreign key constraint ရောက်အရာ truncate လုပ်လို့မရပါဘူးဆိုပြီးပြဿနာတက်လိမ့်မယ်ပေါ့နော်အဲ့ဒါကိုရှောင်ရင်းတဲ့အတွက်ကျွန်တော်ဒီမှာမလုပ်ဘူးဆိုတော့ foreign key check ကို0လုပ်ဖို့ဒါပေမဲ့အများအားကျွန်တော်အဲ့နာမည်ကဒီ parameter name ဆေးကျွန်တော်အမြဲမေ့ပါတယ်မေးရဆိုရှာကြည့်လိုက်အောင်နော်မေးရဆိုတော့ရှာကြည့်လိုက်အောင် foreign key checks foreign key constraints set for a foreign နဲ့ key ကြမှာ underscore ပါလေဗျာ foreign နဲ့ key ကြမှာကျွန်တော် underscore ပါလေအဲ့ဒါမသိရဗျာအဲ့ဒါမေးနေတော့နော် underscore ဘယ်နှထည့်ရလဲမထည့်ဘူးလားကျွန်တော်မတ်မိဘူးအားလုံးပြီးသွားပြီဆိုရင်ဒါ connection သုံးပြီးတော့မှာ foreign key check ကိုပြန်ပြီးတော့မှာ1လို့ပြန်ပေးမယ်အဲ SQL လေး line run ခိုင်းတာပေါ့နော်နောက်ပြီးကျွန်တော်ဒီမှာ RAM နဲ့အားတွေကိုကျွန်တော်ထည့်သွားလိုက်ပါမယ်ဗျာ truncate table ဒီမှာ truncate table truncate truncate table truncate table ဘာလို့လဲဆိုတော့ကျွန်တော်ဒါ transfer log table ကိုကျွန်တော်တို့ truncate လုပ်တယ်အဲ semicolon မှာမထည့်ရရတယ်နောက်ပြီးမှာ account table ကို truncate လုပ်တယ် table table တွေမှာရှိတဲ့ data တွေအကုန်လုံးပြန်ရှင်းထုတ်ဖြစ်တယ်ပေါ့နော် account table delete နဲ့ဆိုလို့ရှိရင်ဟို primary key generate လုပ်တာ key တွေက0 reset ပြန်မလုပ်နိုင်ဘူးညအဲ့ဒါကြောင့် table truncate ပြန်လုပ်ဖြစ်တယ်ပေါ့နော်ပြီးတော့မှကျွန်တော် account ထဲကို data တွေထည့်ထားမယ်ပေါ့နော်ဟိုဘာထည့်မလဲဆိုတော့ကျွန်တော်ဒီမှာ diary ပဲထည့်သွားလိုက်ပါတော့မယ်ဗျဟိုကျွန်တော်ဒီမှာစောစောလုံးကရေးခဲ့တဲ့ဒီ SQL တွေပေါ့နော်ဒီမှာကျွန်တော်ရေးထားတဲ့ SQL တွေပြန် run ခိုင်းလိုက်မယ် insert into ဒီ SQL တွေကိုကျွန်တော်ကောက် run ခိုင်းလိုက်account table တွေကိုကျွန်တော်ဒီ data ထည့်ခိုင်းရင်နောက်ချက်တစ်ခုချက်ထည့်မယ်အဲဒီ SQL တွေကောက် run ခိုင်းဒါဆိုရင်တော့အမြဲတမ်းတက်ဆတိုင်းသူကဒီ tempo ဖြစ်နေလိမ့်မယ်ဗျဖြစ်နေလိမ့်မယ်ပေါ့နော်ဖြစ်နေတယ်ဆိုတော့ဟို initialize table ကကျွန်တော် test မလုပ်ခင်အနေထားကိုပြန်ပြန်ရောက်သွားပြီးတော့မှကျွန်တော်ဒီ test case တွေကရေးထား test case တွေကအမြဲမှန်နေလိမ့်မယ်အဲကျွန်တော် test လုပ်တယ်ဆိုတာဒါဒီလိုမျိုး test case တစ်ခုရေးထားပြီဆိုအဲ့ test case ကိုဘယ်အချိန်ဘယ်အခါဘယ်နှချိန် run ဒီအဖြေပဲထွက်ရအောင်ရေးထားဖို့လိုတယ်ပို့လို့ရှိရင်ကျွန်တော်ကတစ်ခေါက် run လိုက်တယ်မရတော့ဘူးဆိုတော့ဒါဒီ test ကအတိအပယ်မရှိတဲ့ test ဖြစ်နေမှာပေါ့နော်ဟိုအတိအပယ်မရှိတဲ့ test ဖြစ်နေမှာ okay ဒါဆိုကျွန်တော်တို့ဒါရေးချင်ရှိအောင်ရေးပြီးသားပြီပေါ့ရေးပြီးသားပြီဆိုတော့နောက်ထပ် test ကိုတစ်ခေါက် run ကြည့်လိုက်အောင်ပါ run as unit test နောက်တစ်ခေါက်ကျမှ debug လုပ်ကြည့်အောင်ကျွန်တော်ဒီလို့ဆိုအဆင်မပြေတာရှိရဲအဲ့ဒီအဆင်မပြေတာကိုကျွန်တော်ဘယ်လိုပြန်ရှာမလဲပေါ့နော် expected now ဖြစ်တယ်အဲ database ဆင်မှာကျွန်တော်တို့ဖြစ်သွားတဲ့ reset တွေကိုကျွန်တော်ပြန်ရှာကြည့်မယ်ဆိုရင် set start from account ဆို this the same reset ဖြစ်ထွက်နေရမှာပေါ့နော် okay ဒါဆိုရင်ဒါမှန်တယ်ပေါ့
ကျွန်တော်ဒီရှေ့မှာရေးထားတဲ့ဟာကမှန်တယ်ပေါ့အဲဒီကနေစပြီးကျွန်တော်ဒီဘက်ကလို့တော့မလား transfer service ဆိုတာဖြစ်နိုင်အဖြစ်နိုင်ဆုံးကိစ္စနာအခုလက်ရှိဖြစ်နေတာပါလဲဆိုတော့ asset not now ဆိုတဲ့အချိန်မှာ reset ကို transfer လုပ်တဲ့ခါမှာနားဖြစ်နေတယ်နားဖြစ်နေတယ်ဆိုတာဘာလို့လဲဆိုတော့ကျွန်တော်ဘယ်နဲ့လေးကအပြေမှားနိုင်တယ်ဆိုတော့ transfer service ဆေးမှာပေါ့နော်ကျွန်တော်နောက်ဆုံးဒီမှာရှာတဲ့နေရာ get transfer log ချင်းမှာကမှားနေတာဆိုတော့ ID ကဘာဖြစ်တာလဲ transfer log ကို create လုပ်တဲ့ခါမှာ ID ပြန်ပါလာသလားပေါ့နော်အဲ့ဒါကိုကျွန်တော်မသိရမှာ ID ကတကယ်သူဟုတ်ဒါမှမဟုတ်ဒီနေရာမှာကျွန်တော် debug လုပ်ပြီသူရ ID ကဘာဖြစ်လဲဆိုတာကျွန်တော်တို့စမ်းကြည့်ကြအောင်debugging ဆိုတာကျွန်တော်တို့အရင်ရေးကြည့်ပါ developer ကြောက်တယ်ပေါ့နော်ဟိုကိုဖြစ်လိုက်တဲ့တုတ်ကြီးတယ်မှားတယ်ချင်းတော့မဖြစ်ဘူးအခါကြလို့ရှင်ဘာကြောင့်ဖြစ်တာလဲဆိုကျွန်တော်ပြန် trace လိုက်ပို့တက်ဖို့လိုတယ်အဲ debug လုပ်နိုင်ဖို့အတွက်ကအမှန်ဆုံးဘာဖြစ်ရမှာလဲဆိုကျွန်တော်သိဖို့လိုတယ်ကုတ်တစ်ချောင်းချင်းစီတိုင်းမှာဒီနေ့ရောက်တဲ့အချိန်မှာ demo ဘလို့ဖြစ်ရမှာအခုဒီမှာကျင်းဆို log id ထွက်လာပြီ okay log id ရတယ်ဟုတ်လား1ထွက်တယ်ဆိုတော့ဒါဒီကြီးညောင်းတာမှန်တယ်ပေါ့ transfer log ကို create လုပ်လိုက်တယ်သူရ id က1ဖြစ်တယ် primary key 1ဖြစ်တယ်အဲဒီကောက်မှန်တယ်ပေါ့နော်ဒါဆို get transfer log ထဲမှာကျွန်တော် statement ဆို execute လုပ်တယ်ဟုတ်ပြီ log id ကိုဘယ်လိုမျိုး set လုပ်သွားတာလဲဆိုတော့ကျွန်တော်ပြန်ကြည့်အောင်ဒီမှာပေါ့နော်ကျွန်တော်တစ်test code လို့ကြည့်ရအောင်။ Okay, ဒီမှာရောက်လာပြီပေါ့နော်။အဲဒီမှာရောက်ဒီကောင်ရောက်လာပြီ statement တွေကိုရောက်လာပြီ statement object စောင့်လိုက်တယ်။ client prepare statement ဆိုရှိရပေါ့နော်။ပြီးစု next သွားရအောင်။ statement စာနေပြီးတော့မှ execute query ဆိုပြီး reset set run run ရအောင်။ဒါ reset set ထဲမှာကျွန်တော်ဘာလို့ပါလာတယ်လဲ reset set ဖြစ်လာတယ်ပေါ့နော်။ reset set ထဲမှာ db က -1 current row က -1 ဖြစ်နေတယ်ဟုတ်ပြီ minus row ဖြစ်နေတယ်ပေါ့နော်ပြီးတော့မှမသိဘူးရ row data row ထဲမှာပါလာတဲ့ data တွေပေါ့နော် row ထဲမှာသူ့ရဲ့ owner ပါတယ် row သူ့ရဲ့ row ဆိုဘယ်နှကြောင်းပါလဲမပါဘူးဟုတ်ပြီမပါဘူးဒီမှာကျွန်တော်တို့အဖြေရှာလိုက်တဲ့ခါမှာ set လက်တွက်လုပ်တဲ့ခါမှာ ID ထိရတော့မှန်တယ်ရ row ကမပေါဘူးဖြစ်နေ row ကမပေါဘူးဖြစ်နေနော် create ရက1ဖြစ်တယ်ဒါဒါနဲ့ကျွန်တော်ရှာတာမပေါဘူးဖြစ်နေ okay သွားကြည့်လိုက်အောင်ကျွန်တော်အဖြေအခုလက်ရှိ trace လိုက်တဲ့ခါမှာကျွန်တော်တို့ဘာလို့တွေ့ရတယ်ဆိုတော့ဒီ transfer log ကိုရှာတဲ့ဒီ method ထဲမှာပြဿနာတက်နေပြီပေါ့နော်ဒီကိုထည့်ပေးလိုက်တဲ့အချိန်မှာသူ create လုပ်လိုက်တဲ့သူ့ရဲ့ ID ပါလာတယ်ဒီ ID နဲ့ကျွန်တော်တို့ပြန်ရှာတဲ့အချိန်မှာကျွန်တော်တို့မတွေ့ဘူးဆို reset ကိုသွားရှာတာမတွေ့ဘူးဆိုပြောနေတယ်ဒါဆိုရင်ဒီ SQL ကိုကျွန်တော်တို့က run လုပ်ရတာပေါ့နော် run လုပ်ရတာပေါ့ဒါဆိုကျွန်တော်ဒီ SQL ကို run ကြည့်အောင်ဗျာ execute query ကိုကျွန်တော်တို့ prepare statement ပေါ့နော်အာဟာနေုံကွာဒီကတကကျွန်တော်မသိတော့မသိဘူးရမသိတော့မသိဘူး GSK ကိုလမ်းပြီး run ကြအောင်ကျွန်တော် 1 နဲ့ရှာကြည့် GSK ပါနော်GSK ကိုကျွန်တော် run ကြအောင်သွား error လည်းမတက်ဘူးအဖြေမတွေ့ဘူးဆိုပြီးပြောနေရပါနော် 1 နဲ့ရှာကြည့်SQL မှန်ရလားကျွန်တော် run ကြည့်လိုက်စီမီကောမပိတ်ဘူးမတွေ့ဘူးပြော Celeste from ကျွန်တော် TRANSFER transfer log တက်ကြည့်ရတချောင်းရှိရဟုတ်ပြီဟုတ်ပြီမတွေ့ဘူးဖြစ်တော့လားအဲကျွန်တော်ဒါမားတဲ့နေရာတွေဖြစ်နိုင်တယ်ဟုတ်လားကျွန်တော်တို့ဒီ SQL မှားပါပြီနော်ဘယ်နဲ့မှမှားတာလေဟောဒါဆိုကျွန်တော်တို့မှားနေအောင်တဖြည်းဖြည်းနဲ့ဟိုကျွန်တော်ဒါဟိုဘယ်လိုကုန်လဲသားတို့ debug လုပ်တာပေါ့နော်ဒီ error ဖြစ်လာပြီ debug အမှားတစ်ခုဖြစ်သွားပြီခြေစလုံးဖြစ်တော့ဦးဆိုရင်ကျွန်တော်တို့ကအမှားတိုင်းဆုံးနေရာတွေကိုဘယ်တန်းလေးလဲဆိုတော့တဖြည်းဖြည်းဘောင်းကိုကြည့်အောင်လုပ်လိုက်တယ်ဗျရှာလိုက်ခါမှာပေါ့နော်ဒီနဲ့မှားတယ်ဒီနဲ့မှားတယ်ဆိုဒီကြားနေဖောက်ပြီးစစ်လိုက်တဲ့အချိန်မှာဒီထိမှန်လာတယ်ပေါ့မှန်လာတယ်ဆိုတော့တဖြည်းဖြည်းနဲ့မှားနေနေရာဘယ်တန်းလေးဆိုတော့ကျွန်တော်တို့ကဟိုဘောင်းကိုကျင်းကျင်းအောင်ရအောင်
အခုဒီမှာကျွန်တော်တို့ကဆိုကြပါစို့ဗျာကျွန်တော်မ join တော့ဘယ်နဲ့ကျွန်တော်ရှာကြည့်အောင်ကျွန်တော် join ရမသိနာဘူးနော် join ရမသိနာဘူးဆိုတော့ကျွန်တော်ဒီလို statement ဆိုကျွန်တော်ဖန်ကြည့်မယ်တွေ့တယ် okay join နေရည်ပြဿနာတက်ပြီဗောနော် join နေရပြဿနာတက်ပြီအဲ့တော့ပထမဆုံးတစ်ခုတည်း join ကြည့်အောင်ကကျွန်တော်တို့ဟုတ်ပြီကျွန်တော် join တော့မယ်ပေါ့ join account နဲ့ join တာပေါ့နော် account နဲ့ join တာကျွန်တော်ဒါနှစ်ခါလမ်း join တာဆိုတော့ပထမဆုံးဟို join ကိုတစ်ခုဖြုတ်ပြီးတော့မှတစ်ခုတည်းနဲ့ join ကြည့်တွေ့တာမတွေ့ဘူးဟုတ်ပြီအာအမောင်ကြီးနဲ့သွား join နေတာညဟိုအမောင်ကြီးနဲ့သွား join နေတာညအဲဆက်လုပ်အောင်မှာခဲ့တာပါဗျာ from account to account เนาะကျွန်တော်ဒါဆိုကျွန်တော်တွေ့သွားပါပြီဗျာအဲကျွန်တော်ဒီမှာ from amount ဆိုရင်တော့ join အဲ from account နဲ့ join ရပါဗျာ so account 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 ဆိုဒါကျွန်တော်ဒါဟို SQL ဆိုတာကျွန်တော်ရေးလိုက်တာပဲเนาะရေးနေချိန်မှာတော့ကျွန်တော်သတိထားပြီးရေးရင်တော့ပုံကောင်းတယ်ဒါပေမဲ့ careless miss ဖြစ်နိုင်တယ်ဆိုတော့ဖြစ်လာတဲ့ခါမှာလည်းဘာဖြစ်လဲဆိုတော့ error လုံးမတက်ဘူးအဖြေမပါလာဘူးဆိုပြီးပြဿနာတက်တယ်ပေါ့နော်ဟို join နေနေရာမှာမှားသွားတော့ two နဲ့ two ရဲ့ဟာမရှိတော့ inner join ဆိုတော့တခါလေမပါတော့ဘူးဖြစ်ပါတယ်ပေါ့နော်ဆိုတော့ okay ကျွန်တော်ဒါကုတ်ပြင်လိုက်ပို့ပြင်သွားပြီဆိုရင်ဒါကျွန်တော် test ကိုကျွန်တော် run ကြည့်လိုက်အောင်ပေါ့နော်ဟိုကျွန်တော်ဘာလို့သွားသတိထားမိလဲဆိုတော့ဒီ join နဲ့ share လိုက်တဲ့ခါမှာ join ပြီး share လိုက်တဲ့ခါမှာမတွေ့ဘူးပို့မတွေ့ဘူးလို့ပြောယူစေ join ရဲ့ဒီ condition ဆိုပဲကျွန်တော်ပြုစာပြီးဆက်ရအောင်မယ်ကျော်ဒီညမှာ ID နဲ့ရှာရင် from set amount ဟုတ်ဘူး account ဖြစ်ရမှာဗျာကျော်ဒီညမှာ from amount ဆိုပြီးတော့ပြီးတော့ဒါ error တက်သွားပြီပေါ့နော်အဲတကယ်လို့ဆိုကျွန်တော်ဒီညမှာ from account ဆိုကျွန်တော်ပြီးလိုက် account ဆိုပြီးလိုက်ပြင်ပြီးတော့ကျွန်တော်ပြန်ဆန်းကြည့်မယ်နောက်တစ်ခါပြန်ဆန်းကြည့်မယ်တည်ကြအောင် running ဆန်းကြည့်တယ်တွေ့ရောဆိုတော့ဒါပါလို့ဆို join နေနေရာမှာကျွန်တော်တို့မှားခဲ့တာပေါ့နော်ဟိုကျွန်တော်တို့ download ကိုဟိုဘယ်လိုခေါ်မလဲဒါမျိုးကကျွန်တော်သားလို့သမီးလို့အလုပ်ထည့်ရအောင်မကြောက်မကြောက်တွေ့ပါဗျာကျတဲ့ခါမှာအဲလက်တွေ့ကုတ်ရေးတဲ့ခါမှာအများကြီးရတာကိုဘယ်တော့မှမမားမင်းဆိုတာမကြည့်ဘူးအကုန်လုံးဒီလိုဖြစ်ရမယ်ဆိုတဲ့ပုံစံတိုင်းရေးချလိုက်တော့ဖြစ်တဲ့ပုံစံတိုင်းရေးချလိုက်တယ် careless miss ရှိရင်လည်းကိစ္စမရှိဘူး debug နဲ့ကျွန်တော်ပြန်ရှာလို့ရတယ်ရေးဒီလိုဖြစ်မလားမသိဒီလိုဖြစ်မလားမသိကုတ်ဒီလိုက်ပြင်နေတာနဲ့တူတူဘာကြောင့်မားတာလဲဆိုတာသိချာရှာပြီးတော့ဗောနော်ဟိုအမှန်ကဘယ်လိုဖြစ်ရမလဲဆိုတာမသိလို့ရှိရင်ကျွန်တော်ဒီ line ရောက်ရင်ဒီလိုဖြစ်နေရမယ်ဒီ line ရောက်ရင်ဓာတ်မို့ဒါဖြစ်ရမယ်ဆိုတာကျွန်တော်သိချာမှာပဲကျွန်တော်တို့က debug လုပ်လို့ရမှာဖြစ်တယ်အဲ့တော့ကုတ်ရေးတဲ့ခါမှာသတိထားဖို့လိုတာကကိုရေးလိုက်တဲ့ကုတ်ဒီချောင်းလိုက်တဲ့ချောင်းတိုင်းမှာဒီနေရာရောက်ရင်ဘာတန်ဖိုးဖြစ်ရမလဲဆိုတာသိနေအောင်တော့လုပ်ထားဖို့လိုလို့ရတယ်ပေါ့နော်။ Okay နောက်ဆုံးကျွန်တော်တို့ဒါ test ကိုစမ်းလို့ရပြီပေါ့နော်။ test ကိုစမ်းလို့ရပြီ။ run လိုက်အောင်ဗျာ။genuine test ပေါ့နော်။ကျွန်တော် run လိုက်တယ်။ဆော့ဆော့မထွက်ခဲ့တာဒါအခုတွေ့သွား save သွားတယ်ဒါမှန်တဲ့ case ပေါ့နော်။မှန်တဲ့ case ကိုကျွန်တော်ဒါ run လိုက်လို့ရပြီ။အချိန်ချင်း runဒါဘာဖြစ်လဲဆိုတော့ကျွန်တော်အချင်းချင်းမှန်နေပါအောင်။ Okay. အချင်းချင်းမှန်နေပါအောင်။ဒါဒီလိုဖြစ်အောင်လဲကျွန်တော် test case ဆိုဒါမှအတိတ်ပဲရှိရမှာနော်။ဟောတစ်ချိန်လမ်းတိုင်းတော့မှန်နောက်တစ်ချိန်ထပ်လာရင်မှားတော့ဆိုဒါ nonsense အတိတ်ပဲမရှိတဲ့ test case ဖြစ်နေမှာနော်။ဟော test case ဆိုဘာလဲဆိုတော့အမြဲတမ်း run အမြဲတမ်းမှန်နေရမှာ။ဒါမှသာကျွန်တော်တို့ test case ဆိုမှန်တဲ့အရာဖြစ်နေမှာနော်။ဟော test လုပ်လို့ရမှာပေါ့။နောက်မို့ဆိုလို့ရှိရင်တစ်ခါ run တော့မှန်နောက်တစ်ခါ test run မှားနေတယ်ဆိုရင်ဒါကကောင်းတဲ့test case မဟုတ်ဘူး test အနေနဲ့လုပ်လို့ရမှာမဟုတ်ဘူးဘောနော်အဲဒါကတော့ဒါကြိုးကြိုးတန်းတန်းလေးမှန်တဲ့ပုံစံဖြစ်တော့တကယ်လို့ error တက်ခဲ့ error တက်အောင်ကျွန်တော်တို့ set လုပ်ကြအောင်မယ်ဒါပေမဲ့ဒီနေ့ကတော့နောက်ကျသွားပြီဘောနော်မနေ့ကကျတော့မှဒီ error တက်အောင်လုပ်ကြည့်မယ်ဒီလို error တက်တဲ့ခါမှာဘယ်လိုပြဿနာတွေတက်သလဲဆိုတာကြည့်မယ်ကြည့်ပြီးတော့မှအဲ့လိုမျိုးဖြစ်လာခဲ့ရင်ဒီ transaction ကို handle လုပ်တယ်ဆိုတာကျွန်တော်တို့ဒီ JTBC မှာဘယ်လိုလုပ်ကြသလဲဆိုတာကို set ပြီးနေတာကြည့်အောင်အဲဒီနေ့ကတော့နောက်ပါပြီလားအားလုံးကျေးဇူးတင်ပါတယ် JTBC အမေနဲ့ဖြစ်ပါတယ်အဲ့ဒါမှမနေ့ကတော့လုပ်ဖြစ်ပါမှာပြော။နေ့ကမိသမားလာမှာဆိုတော့ကျွန်တော်အားချင်ပါ။အားရိပ်ပဲပေါ့နော်။ Okay ဒီတစ်ခေါက်တော့ block ပါပဲဗျာ။